အားလုံးပဲမင်္ဂလာပါ။ယခုတဘိုးရွဲကာလမှာတဘိုးရွဲလာနဲ့ထမင်းနေပွဲအကြောင်းကိုအနည်းငယ်တင်ပြသွားမှာဖြစ်ပါလေ။တဘိုးရွဲလာဆိုတာနဲ့ထမင်းနေကိုသတိရကြလိရှိကြပါလေ။တဘိုးရွဲနဲ့ထမင်းနေဟာဆွေတော်ရွက်လိုနှစ်လွှာတစ်ရွက်ဖြစ်နေတာအများအမြင်ပဲဖြစ်ပါတယ်။အစဉ်အဆက်ကျင်းပခဲ့ကြတဲ့ထမင်းနေပွဲမှာထမင်းနေပွဲရဲ့လို့စတင်ကျင်းပဖြစ်ခဲ့တဲ့စေဝင်စားပွဲတမိုင်းအကြောင်းလည်းရှိနေပြန်ပါသေးတယ်။တဘိုးရွဲလာမှတပေါင်းလာတို့ဥပြောင်းတဲ့ဂျာရက်တွေမှာအေးလွန်ခဲ့တတ်ကြပါလေ။အဲ့ဒီရက်တွေမှာမြတ်စွာဘုရားရှင်လက်ထက်ကယဟန်တန်ဃာတော်တွေဟာမီးလုံတတ်ကြပါလေ။ဝန်းဤတော်ရမြတ်စွာဘုရားရှင်ကတန်ဃာတော်တွေကိုမီးမလုံရန်တားမြစ်ကြပါလေ။အကြောင်းကတော့မီးဟာမျက်စိနဲ့မတင်ချင်းမီးလုံချင်းကြောင့်အစင်းပြက်ချင်းခွန်အားဆုံးယုတ်ခြင်းမီးလုံရင်းနဲ့အပေါင်းဖော်ရီနဲ့မှု့လျော်ခြင်းတို့ကြောင့်အကျိုးမရှိသောစကားများကိုပြောဆိုမိခြင်းတို့ကြောင့်ပဲဖြစ်ပါလေ။ဒါပေမဲ့တဘိုးရွဲမှတပေါင်းကူးပြောင်းတဲ့ရက်တွေမှာတော့အေးလွန်ခဲ့တဲ့အတွက်မီးလုံရန်ခွင့်ပြုတော်မူခဲ့ပါလေ။အဲ့ဒီအချိန်ဟာကောက်တစ်ပေါ်တဲ့အချိန်လည်းဖြစ်တဲ့အတွက်လူအပေါင်းတို့ဟာမိမိတို့စိုက်ပျိုးရရှိတဲ့ကောင်းမြင်စံကောက်ပဲတိဏံများနဲ့မြတ်စွာဘုရားရှင်နဲ့တကွယဟန်တန်ဃာတော်တွေကိုစူပေါင်းလှူဒန်းကြပါလေ။တကြောင်တကားသာတရွာတပုတ်ဆန်းဆိုတကဲ့သို့တချို့ဒေသများမှာနှမ်းမနဲ့လို့ခေါ်ကြပြီးတချို့ဒေသတွေမှာထမနဲ့လို့ခေါ်ကြသလိုအချို့ကလည်းယာကုပွဲတော်လို့ခေါ်တတ်ကြပြန်သေးတယ်။ရန်ကုန်မှာတော့ထမနဲ့ပွဲလို့ခေါ်ဆိုကြပါလေ။ထမနဲ့မှာကောင်းမြင်စံကအဓိကပါဝင်ပစ္စည်းဖြစ်ပြီးအုံဒီမြေပဲခြင်းနှမ်းစီနှင့်နှမ်းတို့ကိုတမအောင်ရောမွေးပြီးအထက်ထက်အခါခါတစ်သားရောင်းမကြီးများနဲ့နှဲ့ထားရတဲ့အတွက်ကြောင့်ထမင်းနှဲလို့ခေါ်တဲ့နေရာကနေထမင်းနှဲအဖြစ်ပြောင်းလဲခေါ်ဆိုလာကြပါတယ်။ထမင်းနှဲထိုးခြင်းဟာတဦးနဲ့တဦးစီလုံးညီညွတ်ခြင်းရင်းနှီးခင်မင်ခြင်းရဲ့ပြရုပ်တစ်ခုလည်းဖြစ်ပါတယ်။ထမင်းနှဲကိုတယောက်တည်းထိုး၍မရနိုင်သလိုစုပေါင်းအားဖြင့်အားထည့်ထိုးကြရပါတယ်။ညီညီညွတ်ညွတ်လက်ကြညီညီချွေးတီးတီးကြအောင်ထိုးကြရပြန်လေ။ရှေးဘူပါမိဘများကထမင်းနှဲနဲ့မြမအစားစားကိုသာမကညီညွတ်ရေးကိုပါဖော်ဆောင်ပေးကြပါလေ။နိုင်ငံသားတို့ညီညွတ်ရေးဟာအတည်မျှအရေးကြီးတယ်ဆိုတာကိုထမင်းနှဲနဲ့အသိပေးခဲ့ခြင်းလည်းဖြစ်ပါလေ။ထမင်းနဲ့တလုံစားယုံနဲ့တစ်နှစ်အတွင်းလူခန္ဓာကိုယ်မှာလိုအပ်တဲ့အစီအဟာရကိုဖြည့်ဆည်းပေးတယ်ဟုဆိုကြပြန်ပါသေးတယ်။ဒါကြောင့်တဘိုးရွဲလာရာသီမှာစိအဖြစ်စားသုံးရန်ထမင်းနဲ့ထိုးပြီးဖျားကတ်ခြင်းအရက်ဒေသဖြန့်ဝေခြင်းစတုလီသာကတ်လူခြင်းတွေကိုပြုလုပ်ခြင်းဖြင့်ကောင်းမှုများကိုပြုလုပ်လေရှိကြပါတယ်။အားလုံးပဲကျေးဇူးအထူးတင်ရှိပါတယ်။